ဒေါ်လာနဲ့အိုမီခရွန်မျိုးကွဲကိုရိုနာဗိုင်းရပ်စ်တွေရဲ့မျိုးဗီဇတွေပေါင်းစပ်ပါဝင်နေတဲ့နောက်ထပ်နှမျိုးရောဗိုင်းရပ်စ်အသစ်ကိုဗြိတိန်ကျန်းမာရေးပညာရှင်တွေကတည်ယဝင်စတင်စောင့်ကြည့်နေကြပါတယ်ပြီးခဲ့တဲ့သတင်းဘက်ကဗြိတိန်မှာတွေ့ရှိတဲ့ကိုဗစ်လူနာတဦးကိုဓာတ်ခွဲစစ်ဆေးကြည့်ရမှာဒေတာရောအိုမီခရွန်ရောရဲ့ဝိသေသတွေပါရောနှောပါဝင်နေတဲ့မျိုးကွဲသစ်ကိုရိုနာဗိုင်းရပ်စ်ကူးစက်မှုကိုစတင်တွေ့ရှိခဲ့ကြောင်းဗြိတိန်ကျန်းမာရေးလုံခြုံမှုအေဂျင်စီကထုတ်ပြန်ပါတယ်ဒါဟာလူနာတဦးကမျိုးကွဲကိုရိုနာဗိုင်းရပ်စ်နှမျိုးစလုံးကူးစက်ခံရပြီးတော့မျိုးဗီဇပေါင်းစပ်သွားတာဖြစ်နိုင်တယ်လို့ကနဦးယူဆထားပေမဲ့ဗြိတိန်အပြင်တခြားနိုင်ငံတွေမှာပါဒီလိုကိစ္စမျိုးတွေရှိနေသေးသလားဆိုတာကိုတော့သိချမသိရသေးပါဘူးလွန်ခဲ့တဲ့တစ်လလောက်ကလည်း Cyprus မှာ Delta နဲ့ Omicron ပေါင်းစပ်ကိုရိုနာဗိုင်းရပ်စ်တွေ့ရှိထားပြီးတော့ Delta Cron လို့နာမည်ပေးထားကြောင်းသတင်းတွေထွက်ပေါ်ခဲ့ပူပါတယ်။ဒါပေမဲ့အဲ့ဒီတုန်းကတော့တခွဲရလက်အမှားယွင်းတာဖြစ်ပြီးတော့မျိုးဆက်ကိုရိုနာဗိုင်းရပ်စ်ကိစ္စကလူတွေအထိတ်တလန့်ဖြစ်ရတဲ့သတင်းမှတပုတ်လို့ပညာရှင်တွေကပြန်လည်ရှင်းလင်းခဲ့ပါတယ်။ဒီအချိန်ပြည်တိမ်မှာတော့ Delta Cron ကိုအမှန်တကယ်တွေ့ရှိထားပြီးတော့ဒီပေါင်းစပ်မျိုးစိတ်သစ်ရဲ့အလားအလာနဲ့အန္တရာယ်တွေကိုသေချာစောင့်ကြည့်နေကြောင်းပြည်တိမ်ကျန်းမာရေးလုံခြုံမှုအေဂျင်စီရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒေါ်လာရောအိုမီခရွန်မှာကူးစက်နှုန်းအများမြန်တဲ့ကိုရိုနာဗိုင်းရပ်စ်မျိုးကွဲတွေဖြစ်လို့သိများပြီးတော့အခုပေါင်းစပ်မျိုးကွဲသစ်ရဲ့ပြင်းထန်နိုင်ခြင်းနဲ့ကူးစက်နှုန်းတွေကဘယ်လိုရှိမလဲဆိုတာကိုတော့မခန့်မှန်းနိုင်သေးပါဘူး။ပြီးတော့ဒေါ်လာခရွန်ကူးစက်မှုကအရင်နှဲပါနေပြီးလက်တလောစိုးရင်စရာမရှိသေးဘူးလို့လည်းအေဂျင်စီရဲ့တာဝန်ရှိသူတွေကပြောပါရယ်။ဒေါ်လာဒါမှမဟုတ်အိုမီခရွန်တို့လိုမျိုးကြီးကြီးမားမားချိန်ချောက်မှုမျိုးဒေါ်လာခရွန်ကဖြစ်မလာတော့ဘူးထင်ပါတယ်လို့အရှိအန်ဂျလီယာတက္ကသိုလ်ရဲ့ကူးစက်ရောဂါပါရဂူဘောဟန်တာကသုံးသပ်ပါရယ်။အခုဆိုရင်ကမ္ဘာတလောမှာကာကွယ်ဆေးထိုးထားသူတွေအမြောက်များရှိနေပြီးတော့ကိုဗစ်ရောဂါဒဏ်ကိုအတော်လေးအထောက်အရှောက်ခံနိုင်ရှိနေကြပြီလို့လည်းသူကဆိုပါတယ်။ပြည်တိုင်ဟာအိုမီခရွန်မျိုးကွဲကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေကိုကြေကြေပြန့်ပြန့်ခန်းစားခဲ့ရပေမဲ့ပြီးခဲ့တဲ့လလယ်လောက်ကစလို့ကူးစက်နှုန်းပြန်လည်ကျဆင်းသွားကြောင်းသိရပါတယ်။